ကိုဘတော့ဒီအရရည်တည်နိုင်အောင်နော်ဖေးနဲ့မိရဒီမှာ AC ပဲဆိုပါလေကိုကြတော့ဖေးရမရှိတော့ခါကြတော့ကျွန်တော်တို့အိမ်လေးရလည်းဖေးပြရတော့မယ်ပြီးတော့ဆိုးတာကကြတော့ဗျာအဲဒါတော့ရှက်လည်းမရှက်တော့ပါဘူးနော်ပြောပြလိုက်တော့ဆိုတော့ကျွန်တော်အကျွေးဆက်ဖို့ရှိအောင်တင်းရာခဏလောက်ကိုကျွန်တော်နဲ့ကျွန်တော်ညီမလေးနဲ့ကျွန်တော်အမေနဲ့၃ယောက်ကဟိုရာသလောက်ရှာအောင်နော်ရာသလောက်ရှာပြီးတော့အဲ့အကျွေးကိုဒီတစ်နှစ်အတွင်းမှာအခြေဆက်ဖို့လုပ်နေရပါဘူးဒီမှာနေရာကြာပြီးဖေးနာမည်နဲ့ရထားတဲ့အိမ်လေးပေါ့ဖေးကလာပိုင်းလောက်ပဲလိုတော့တယ်အရင်တော့ကတော့ဒီလိုင်းတိုင်းမှာတိုက်ခန်းလေးတစ်ခန်းဝယ်ထားတာရှိတယ်အဲ့ဒါလေးကိုကျတော့ကျွန်တော်ကငှားထားတော့နော်ဒီလေးရှိရဆိုပြီးတော့ဒါပေမဲ့ဖေးကကင်ဆာဖြစ်တဲ့အချိန်မှာကျတော့အဲရှိရလေအကုန်ထုခွဲပြီးတော့ဒီဗန်ကောက်မှာရအောင်ဆေးကုရအောင်နော်ဖေးကိုကယ်နိုင်မလားဆိုပြီးကုရတဲ့အခါကျတော့အဲအမှတော်တော်လေးတော့ပါသွားတယ်ကျွန်တော်ဆူတာလေးရောအမေဆူတာလေးရောအင်းဆူတာဟောဒီကတော့ဒီကောင်ကကျတော့ဟိုလူတွေကထင်တာပေါ့နော်ကျွန်တော်ပတ်သက်ရှိလို့ရှောက်လုံနေတယ်ပြောင်းလာလို့တောင်းရမ်းနေတယ်လို့ထင်မှာဆိုလို့ပါဒါကတော့ဟိုကျွန်တော်လည်းရိုးသားသားပေါ့ဗျာကျွန်တော်ပြိတ္တတွေအကုန်လုံးကျွန်တော်တကယ်ဘဝအမှန်ပေါ့နော်ဟိုအားလေးကိုချပြချင်တာပါအဓိကဟုတ်ဒါမင်းကကြတော့ဒါဒီလိုစတဲ့ဝိုင်းပြကြားတယ်ဟုတ်ကြပြီကျွန်တော်ငငယ်လေးကလေကျွန်တော်မွေးခင်လေးကအဖေနဲ့သူတို့ဒီကျွန်တော်မွေးခင်အဖေနဲ့ဆိုတော့တော်တော်ကြပြီတင်တယ်အဲ့ဒီကသူတို့အဲ့ဒီကလည်းပြောရင်တော့အပွင့်လေးဝင်ခံအမေဆပုတ်လို့ရတဲ့မှာတော့မပါဘူးအမေကတော့သူတင်မောလိုက်စေချင်တယ်ဒါမှမဟုတ်ကိုရီးယားသွားစေချင်တယ်အဲဂျပန်သွားစေချင်တယ်ပေါ့နော်ဂျပန်သွားစေချင်တယ်ဒါပေမဲ့အကြောင်အိမ်နဲ့အတိုက်ခံလုပ်ပြီးတော့ကျွန်တော်ဒီ2014 3လောက်ကစပြီးတော့ကျွန်တော်ဒီဟိုဒန်ဆာလုပ်တယ်ဒန်ဆာလုပ်ပြီးအဲ့ဒါနေပတ်စံရှာတယ်လေးမညာဆက်လုပ်တယ်ကျောင်းတက်တယ်ပေါ့ဟုတ်ဒီမှာကျတော့နေရာကြာပြီလားဒီမှာနေရာကြာပြီအရင်ကကျတော့အဖေရှိရတယ်အဖေရှိတော့ဒါအဖေနာမည်နဲ့ရထားတဲ့အိမ်လေးပေါ့အခုတော့အဖေကဟိုဆုံးတာ3လလောက်ပဲရှိသေးတယ်ဟုတ်။အော်3လလောက်ပဲရှိသေးတာ။ဟုတ်။ဒါဝန်တန်းအရာပေါ့။ဟုတ်တယ်။ဟိုဒီအိမ်လေးတော့မဖယ်ပေးရတော့မှာဟုတ်။ဟုတ်လား။ဘယ်လိုလောက်ဖယ်ပေးရပါလဲ။ဖယ်ရလာပိုင်းလောက်ပဲလိုတော့တယ်ဒါကြတော့လေ။အဖေနာမည်နဲ့ကြံတဲ့တန်းလေးကိုခဏကတ်နေတယ်ပေါ့နော်။အရင်တော့ကျတော့ဒီလိုင်းတားမှာတိုက်ခန်းလေးတစ်ခန်းဝယ်ထားတာရှိတယ်။အဲ့ဒါလေးကိုကျတော့အရင်တော့ငှားထားတော့ပေါ့နော်။ဒီအိမ်လေးရှိရဆိုပြီးတော့ဒါပေမဲ့အဖေကကင်ဆာဖြစ်တဲ့အချိန်မှာကျတော့အဲရှိရလေအကုန်ထုခွဲပြီးတော့ဒီဗန်ကောက်မှာရအောင်ဆေးကုတော့ပေါ့နော်။အဖေကိုကယ်နိုင်မလားဆိုပြီးကုရတဲ့အခါကျတော့အဲအမှတော်တော်လေးတော့ပါသွားတယ်ကျွန်တော်ဆူတာလေးရောအမေဆူတာလေးရောအိမ်အဆူတာလေးရောအော်အဲ့ဆိုဒါဝန်ထမ်းရာလေးဖယ်မယ်ဆိုတော့ကြာတော့ဘယ်လိုလေးရောဒါချက်စင်းစားရတယ်အဓိကကကျွန်တော်ကလေကျွန်တော်နည်းနည်းပြာနေရတာလေအဲ့ဒါလည်းပါတယ်ဗျကျွန်တော်ပြောရဲကျွန်တော်ပြောရဲအချိန်မရှိဘူးပေါ့နော်ကျွန်တော်ကအချိန်မရှိဘူးဆိုတော့အဲ့ဒါပါတယ်ကျွန်တော်ကတော့ယောက်ျားလေးဆိုတော့ဖိစမရှိဘူးဗျတကယ်ချင်းအိမ်လိုက်ကတ်နေလို့လည်းရတယ်အဲဟိုကွက်တော့ငှားနေလို့လည်းရတယ်ဗျဒီလားအမေကတော့အနေဖို့အိမ်လိုတယ်လေအဲ့တော့အမေကကျွန်တော်အိမ်ဝယ်ပေးခြင်းတယ်ဝယ်ပေးတဲ့ခါကျတော့အဲပြုလင်းပြောရရင်ဗျာကျွန်တော်ပွဲတွေဆိုခြင်းတယ်ပွဲတွေဆိုခြင်းတယ်အဲလိုနေပွဲတွေလည်းလက်ခံတာရှိတယ်ရှိတဲ့ခါကျတော့ကျွန်တော်ဒီညာခါစားလေးထွက်ပြတဲ့အကြောင်းရင်းကလည်းကျွန်တော်ပြိသက်တွေဒီနေရာပြိသက်တွေရောအကုန်တဟဆာတာဖြစ်မဲ့အချင်းလေးတစ်ပုတ်ကိုကျွန်တော်စတိုင်နဲ့ကျွန်တော်ဖန်ပြဖြစ်ခဲ့တာပါအဲတည်ရတည်ရဟုတ်တယ်သူကတော့နေဘာလို့အဲ့ဒီပုံစံကြီးဆိုတာလဲပေါ့နော်နေမနေနေဒီ EDM type တွေဆိုပါလားဆိုတော့အခုနောက်လိုပဲလေမျိုးလည်းရှင်းပြပါဘောနော်ကျွန်တော်ဒီလိုလေးဆိုဖို့ရှိတယ်အဲဒီလို music လေးတွေကကျွန်တော်လည်းလှုပ်တင်လှုပ်ထိုက်တယ်ဟိုတက်တက်ကြီးကိုယ်ပေါင်းနေခတ်ထားပြီးတော့ကျွန်တော်အဲဒီမှာ music မာနရေးထားပြီးတော့ကျွန်တော်ဆက်သွားနိုင်မယ်ဆိုရင်အဲကျွန်တော်မမီဘူးဘောနော်အချိန်အများကြီးမမီတဲ့အတွက်အဲကျွန်တော်ဒါလေးကိုကျွန်တော်လှုပ်တင်တဲ့အချိန်မှာကျွန်တော်လှုပ်လိုက်မိတာပါဘောအဓိကပရိသတ်နဲ့တားဆတာဖြစ်တယ်ဟုတ်ကိုယ်တွင်လည်းဒါရည်တည်မှုတစ်ခုထားသွားမယ်ထင်တော့ဟုတ်ပရိသတ်နဲ့တားဆတာဖြစ်မယ်ဒီကိုကျွန်တော်ပြောလို့ဘောနော်ဒီကိုကျွန်တော်ကြိုက်တဲ့ music တွေဗျာကျွန်တော်ကြိုက်တဲ့ music စဉ်းစားကြည့်ဒီကျွန်တော်နေမှာသွားဆုံမယ်ဆိုရင်ဒီပရိသတ်တွေကဘယ်လိုပြောမလဲကျွန်တော်တောင်းရင်ဖြစ်နေမှာပေါ့နော်ကျွန်တော်ထွက်ထားတဲ့ရှင်နေဆိုရင်ဒီလိုအပျော်လေးအားလုံးတို့လိုက်ဆိုလို့ရမယ်ဒီလိုကြပြဆံမယ်ကလေးကနေပြီးတော့လူကြီးဆောင်လိုက်ဆိုလိုက်တဲ့ရှင်နေတဲ့ပုံကျွန်တော်ထုတ်ချင်ခဲ့အဲအကြောင်းအဲ့လေးနဲ့ယူရပြီးထုတ်လိုက်တာပေါ့ဒီရှိရတဲ့အချိန်မှာဘဝတစ်စိတ်ကတော့တောင်းတာကဘယ်လိုကြီးလို့မှတ်ဖို့ဖြစ်ခဲ့ရတယ်ဖြစ်တာပေါ့အရင်တော့ဆိုရင်တော့ဒီဟိတ်နဲ့ဟန်နဲ့ပေါ့နော်လူပညာနည်းနည်းလုံနိုင်သေးတယ်ဖိနေဟန်နဲ့လုံနိုင်တယ်ကျွန်တော်တို့ဒီဘာလဲကိုယ့်ဘာသာကိုတရားရရည်တည်နိုင်အောင်နော်ဖိနေမေကဒီမှာ AC ပဲဆိုတော့လေအခုကျတော့ဖိရမရှိတဲ့အခါကျတော့ကျွန်တော်တို့အိမ်လေးရလည်းဖယ်ပြရတော့မယ်ပြီးတော့ဆိုးတာကကြတော့ဗျာအဲဒါတော့ရှက်လည်းမရှက်တော့ပါဘူးနော်ပြောပြလိုက်တော့ဆိုတော့ကျွန်တော်တို့အကျွေးဆက်ဖို့ရှိအောင်တင်းရာခဏလောက်ကိုကျွန်တော်နဲ့ကျွန်တော်ညီမလေးနဲ့ကျွန်တော်အမေနဲ့၃ယောက်ကဟိုရာသလောက်ရှာပါဘောနော်ရာသလောက်ရှာပြီးတော့အဲ့အကျွေးကိုဒီတစ်နှစ်အတွင်းမှာအခြေဆက်ဖို့လုပ်နေရပါဘောအဲ့ဒါအဖေဆေးကူတာနဲ့ကုန်တယ်ဟုတ်မော်အဖေကင်ဆာကအရန်ကုန်ကင်ဆာကယူခါပါမယ်ကင်ဆာလေကုန်ပြီးတော့အသက်မိလားဆိုတော့လည်းမမိဘူးရအဲကင်ဆာဖြစ်ပြီဆိုရင်တော်တော်ဆိုးတာအကုန်စီးသမျှစီးစဉ်အကုန်ပြောင်းဆက်ဖို့အကျိုးရဘယ်လောက်ရှိရလဲကြီးရှေ့မန်တိုင်းပြောပြမယ်ဆိုရင်ယာကနန်းဟိုမှာဒီလောက်တော့ရှိရအဲ့တော့ဒါကြီးအားလုံးကိုခေါင်းပေါ်ရောက်လာတဲ့အချိန်မှာကိုရင်ရဆိုးခဲ့တာညောင်နာရလားဘယ်လိုကြီးရှိလဲညောင်နာရလို့မဟုတ်ဘူးပြဘယ်လို့ဆိုလဲကျွန်တော်တို့မောင်နှမနှစ်ယောက်လောက်အဖေဒီကင်ဆာဖြစ်နေတဲ့ကာလတည်းမှာအဲကျွန်တော်တို့ဒီရှိသမျှဟာတွေပေါ့ကျွန်တော်ပိုင်းဆိုင်နေမျှဟာအကုန်အောပြီးအဖေကိုကယ်တာဗျာတိရညီမလေးဆိုလဲလုံးဝမနာဘူးသူအလုံးလုံးရယ်ကျွန်တော်ဆိုလဲညာဘက်တခြင်းနေ
ဖွင့်တယ်ဒီ live ဖွင့်ပြီကျွန်တော်ရာသာပတ်စံအကုန်စုကဲတာလားဒီလားအဲ့တော့ကျွန်တော်နားတော့မရှိဘူးဗျာဒါပေမဲ့ကျွန်တော်နှမျောတာကြတော့ဒီအဖေကိုမမီလိုက်တော့ဗောနော်စောစောစီးရာတီးပြီးတော့ကုပြီးတော့ဆေးရုံတင်လိုက်ရမယ်ဆိုရင်တော်တော်အဆင်ပြေမယ်လို့ထင်တယ်ဟုတ်ဟုတ်အခုဆိုမြန်မာ interview ဖြစ်လိုက်တဲ့အတွက်အမေဒီအမေလုပ်ငန်းနေအမေကြီးနေတဲ့လူတွေဆိုရင်အမေကိုအထင်သေးတော့မှကျွန်တော်ကြောက်တယ်ဗျာဒီလားဒါပေမဲ့ကျွန်တော်အနေနဲ့ကတော့လေလောကကြီးမှာကျွန်တော်ရိုးသားခြင်းနေပြီဗျာဒီလားဒီနုပညာလုံးလို့ဆိုပြီးတော့ဒီပြည်သက်တွေရှိမှာငါသိရမလားဟို rich kid ပုံစံပတ်စံရှိတဲ့ပုံစံကြီးဖမ်းနေမယ်စာဒါကကျွန်တော်ပါပဲပေါ့နော်ဒါကျွန်တော်ပုံစံပဲဒါကျွန်တော်လောက်ပဲအဲကျွန်တော်ဒီလောက်ပဲလုပ်နိုင်တယ်ကျွန်တော်ဖြစ်တယ်မို့ကဒါပဲဆိုတာလေးကျွန်တော်ပြပြီးတော့ကျွန်တော်ဒီစိတ်ကိုရှင်းရှင်းနေပြာကျွန်တော်ရိုးသားလေးကျွန်တော်ရှင်းဆက်လိုက်ခြင်းတော့ရဟုတ်ဟိုပြည်သက်တွေအားလုံးကတော့လေတိရပိဋကတိကြတော့လည်းတိပါရဲဗျာဒီလားတိရပိဋကတိကြတော့ဒီပိဋကတိထဲမှာမှကျွန်တော်စိတ်မကောင်းဖြစ်မိတာတခုကကြတော့အခုကြမှာရောက်လာကြပြီဂျေးရယ်ဘလို့ဖြစ်သွားတာလဲတိရမလားနင့် music ကြီးကတောဆန်သွားတာအရင်တော့မိုက်တာဆိုပဲလူတွေထဲမှာကျွန်တော်ထွက်ခဲ့တဲ့ရှင်လေးဖို့ရှိရဗျာရွှေလွင့်ရယ်တန်ရန်တန်ရယ်ဒီဝတ်တောင်းမီရယ် boss ရယ်ဗျာအရှိမထားရယ်ပုတ်တွေ official မဟုတ်လားထားလိုက်ဆိုတော့အဲ့လေးဖို့မှာ share ထားရယ်လူ support ထားရယ်လူ stream ပေးထားရယ်လူကလက်ချိုးယူရယ်ဒီလားအဲ့တော့ကျွန်တော်အဖတ်မလို့ကြပါနဲ့တည်ရမလားဒီလိုအမားလေးတစ်ခုဖြစ်သွားတယ်အဲဒီပြိတ္တနဲ့တန်ဖိုးလွဲသွားတဲ့ခါလေးကြောင့်မရောက်ချလာတဲ့ဟာကျတော့ကျွန်တော်တကယ်စိတ်မကောင်းဖြစ်နေပါတယ်ဟုတ်ကဲ့တော့ဒါကြီးအပြင်မရှိတော့ဖီးရတာဝင်အောင်ကိုကောင်းပေါ်ရောက်လာလားအိမ်မော်အိမ်မော်ဒီအဓိကကျွန်တော်တို့မိသားစုကကျတော့အချင်းတစ်ခုရှိတာကကိုချရော့ဘကိုရက်တည်ရမယ်ကိုကကိုရမယ်ဆိုတော့ကျွန်တော်တယောက်တည်းပေါ်ရောက်လာတော့မဟုတ်မိသားစုအားလုံးမရောက်သွားတာဒါမှမဟုတ်ကျွန်တော်ကတာကြီးတယောက်ဖြစ်တယ်ပြီးအဓိကကျွန်တော်အမှုပညာလုပ်နေတာဆိုတော့အဲလိုရမယ်အများကြီးပို့လို့ပေးခြင်းတယ်ညီမလေးကကျတော့သူလာခရှိရဗျာလာခရှိတော့သူလုပ်ပေးလို့ရကျွန်တော်ကျတော့ညညာသမားတွေကဘယ်ချိန်ဘယ်လိုအဆင်ရမလဲမသိရဘူးမရှိဘူးဒီလတည်းမှာပွဲဆိုနိုင်ရင်တော့အဆင်ရှိမယ်နောက်လာကြရင်တော့ထိုင်စားရဗျာဒီလားအဲ့တော့ကျွန်တော်အလုပ်လေးအများကြီးလုပ်ချင်တယ်ဒီလားလူတွေအတိမတ်ပြုခံရှင်တယ်ကျွန်တော်လုံနိုင်တယ်ဗျာဒီလားကျွန်တော်မလုံနိုင်လို့ဖြက်လန်းလိုက်တယ်ဆိုရင်ထားဗျာဒီလားကျွန်တော်တချင်းဆိုရင်လည်းကျွန်တော်ကနိုင်တယ်တီးနိုင်တယ်ရေးနိုင်တယ်ကျွန်တော်ဒီ present လုပ်နိုင်တယ်ကျွန်တော်အရင်တော့ဆိုရင်ကျွန်တော်ဥဆောင်ပြီးတော့ဒီ host လုပ်နိုင်တယ်ကျွန်တော်အကုန်လုံးဒီဒုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်မှလေးလာခဲ့တာကျွန်တော်သင်ယူခဲ့တာအများကြီးရှိရတော့ကျွန်တော်လုံချင်နေတော့မှကျွန်တော်မှအတိုင်းဝိုင်းမရှိဘူးအပေါင်းတင်းမရှိဘူးဒီဘာလို့လဲဆွဲခေါ်မဲ့လူမရှိဘူး support မဲ့လူမရှိဘူးအဲ့ဒါကြတော့ကိုယ့်အားကိုယ်ကိုပဲရောင်းရတာပေါ့ဟုတ်ဆက်ရမှာပေါ့ကျွန်တော်ပြောတယ်လေကျွန်တော်ပြောတယ်အချိန်အများကြီးမရှိဘူးဆိုတာအဲ့ဒါပြောတာကျွန်တော်အသက်30ပြည့်တော့28ဖြစ်နေပြီဒီ3နှစ်တည်းမှာကျွန်တော်ကမိဘကိုဒီအိမ်ထဲမထားနိုင်ရင်တခြားသူဒီမှာရက်တည်အောင်မလုပ်နိုင်ဘူးဆိုရင်ကျွန်တော်အသက်30ကျော်မှာဘာလို့မှကျွန်တော်တနာတော့မှာမဟုတ်ဘူးလေတိလားရာတယောက်အသက်30ကျော်နေပြီဗျာအဲ့ချိန်ကျမှ drama ရချိုးပြီးတည့်ရမလားဟိုကအနုပညာလုပ်နေလို့ပါအနုပညာပဲလုပ်တတ်တာဘာမှမလုပ်တတ်ဘူးတည့်ရမလားဟိုအနုပညာမှန်ကြီးနေထောင်ပြနေလို့လဲကုမိပါသဖြင့်မစားရဘူးဗျအဲ့တော့ကျွန်တော်ဒီချိန်မှာတော့ကျွန်တော်အလုပ်တွေပိုလုပ်ချင်တယ်အဲကြောင့်ကျွန်တော်နေရာတစ်ခုရချင်တယ်ဗျဟုတ်အမှန်တမ်းပြောရင်အမေဆီယာမနေနော်ဆီယာမဖြစ်တယ်သူမှသူလည်းပညာမှန်ရှိအောင်လည်းမရှိရတော့အမှန်တမ်းပြောရင်တော့အာမကိုထင်တော့မထင်တာဘူးဗောနော်ဒါပေမဲ့လုပ်တင်လုပ်တတ်တာတော့ပြပြအခုကဆိုကျွန်တော်အကျွေးရှိရမလားအကျွေးရှိရတလောက်ကိုဗနသိန်းအဲ့ဒါတိုင်းနေရှားတော့ရှားပြင်းတော့ငါအဲ့လေတော့ဖက်ဆက်ပေးမဆက်နိုင်မဆက်နိုင်တဲ့အခါကျရင်တော့ထားထားလိုက်ဒါပေမဲ့အဲ့တော့ဆက်ပေးအဲ့လိုမျိုးလေးပဲညွှန်ကြတာပါကျွန်တော်တို့တို့ကအများတို့ကတို့ကိုကိုယ်ယူပဲအများကျုံးနေတာပဲအရင်လူတွေကဟုတ်ဘာဘယ်လပြင်ဖယ်ပေးရမလဲဖယ်ပေးရမယ်ဒါပြောပြရမယ်ဆိုရင်တော့လေရောလူကြီးလည်းမြင်ပါဘာညာလဲဆိုတော့လာပိုင်းလောက်ဆိုရင်တော့ဖယ်တော့မထင်ဒါပေမဲ့ကျွန်တော်ခံဝင်တော့ထိုးထားတယ်ဗျခံဝင်တော့ထိုးထားပြီးတော့ဆက်နေလို့ရရင်လည်းဟိုနည်းနည်းလေးဆက်တိုးပေးဖို့ပါနော်လာပိုင်းလေးဟုတ်